Mingalaba ခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe Photoshop software ကိုအသုံးပြုပြီးတော့ကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေကိုခက်ချစ်ပကြီးပုံစံလေးတွေရအောင်အလွယ်ကူဆုံးနဲ့ဖန်တီးလို့ရနိုင်တဲ့နည်းလမ်းလေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်။ Photoshop software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ပြုလုပ်ချင်တဲ့ဓာတ်ပုံလေးကိုအရင်ဆုံးဖွင့်ပေးရမှာဖြစ်ပါတယ်။ Photoshop မှာကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ပုံတွေကိုဖွင့်ချင်တယ်ဆိုရင်တော့ File ထဲကနေပြီးတော့ Open ဒါမှမဟုတ် Keyboard shortcut နဲ့ Control ရဲ့ O ရဲ့နှိပ်ပြီးတော့မှကျွန်တော်တို့ဖွင့်လို့ရပါတယ်။အခုဒါဆိုရင်ကျွန်တော်ဒီမှာပုံလေးတစ်ပုံလောက်ဖွင့်လိုက်ပါမယ်။ကျွန်တော်ကတော့နမူနာပြပေးတာဖြစ်တဲ့အတွက်ဒီရက်ထဲကနေပြီးတော့မှကျွန်တော်တို့ဒီပုံလေးကိုတစ်ချက်လောက်ပြပေးသွားမယ်။ဒါကြောင့်သူ့ကို select လေးပေးတယ် Open ဆိုပြီးတော့မှကျွန်တော်တို့နှိပ်ပြီးတော့ပုံလေးကိုကျွန်တော်တို့အလွယ်တကူဖွင့်လိုက်ပါတယ်။အခုလက်ရှိကျွန်တော်တို့ဒီရဲ့ပုံက color ဓာတ်ပုံအနေနဲ့ကျွန်တော်တို့ရှိနေပါတယ်ဒီတော့ကိုယ့်ရဲ့အမှတ်တရဓာတ်ပုံတွေပဲဖြစ်ဖြစ်အခြားသူတွေရဲ့ဓာတ်ပုံတွေပဲဖြစ်ဖြစ်ကျွန်တော်တို့ခဲချစ်ပကြီးပုံစံလေးတွေရအောင်အလွယ်ကူဆုံးနဲ့ဖန်တီးမှာဖြစ်တဲ့အတွက်ဒီပုံလေးမှာဆိုရင်ကျွန်တော်တို့သူ့မှာပါနေတဲ့နောက်ခံ background တွေရှိနေတယ်ဒီရဲ့လူပုံလေးတွေကတီးသက်ကျွန်တော်တို့ရှိနေပါတယ်ဒီတော့ကျွန်တော်တို့လိုချင်တာကခဲချစ်ပကြီးပုံစံလေးအနေနဲ့ဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့မလိုအပ်တဲ့နောက်ခံ background တွေကိုဖြတ်ထုတ်ပေးရပါမယ်ဒီလိုမျိုးနောက်ခံ background တွေကိုဖြတ်ထုတ်ဖို့ရအတွက်ဆိုရင်ဒီရဲ့လူပုံလေးကြည့်ပဲတီးသက်ကျွန်တော်တို့ရအောင် selection လေးပေးပြီးတော့မှ layer ကိုကျွန်တော်တို့ပွားထုတ်ပေးရမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့က layer တွေကို selection ပေးဖို့ရအတွက်ဒီရဲ့လူပုံလေးကြည့်ပဲတီးသက်ရအောင် selection ပေးဖို့ရအတွက်2ပေါက်ထဲကနေပြီးတော့မှ selection ပေးလို့ရတဲ့2တွေထဲကနေပြီးတော့ကိုကြိုက်နေတဲ့2ကိုအသုံးပြုပြီးတော့မှ selection ပေးလို့ရပါတယ်အခုလက်ရှိကျွန်တော်ပြပေးနေတဲ့ Adobe Photoshop version က Adobe Photoshop CC 2020 version ဖြစ်တဲ့အတွက်ပုံတွေကို select ပေးတဲ့အခါမှာအလွယ်တကူ select ပေးလို့ရတဲ့ feature လေးတစ်ခုပါလာပါတယ်အဲ့ဒီ feature လေးကတော့ကျွန်တော်တို့ select ထဲကနေပြီးတော့မှ subject ဆိုတဲ့ကျွန်တော်တို့ feature လေးဖြစ်ပါတယ်ဒီရဲ့ select ထဲကနေပြီးတော့မှ subject ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်အခုလိုမျိုးကျွန်တော်တို့ခဏလေးစောင့်ပေးရမယ်ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့လိုချင်တဲ့ဓာတ်ပုံကိုဒီမှာတခါတည်း selection လေးကျွန်တော်တို့ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကိုက Photoshop CC version တွေသုံးတာမဟုတ်ဘဲနဲ့ CS3 တို့ CS6 တို့သုံးတဲ့သူတွေကတော့အခုလိုမျိုးကျွန်တော်တို့ select ထဲက subject ဆိုတာကပါမှာမဟုတ်ပါဘူးဒီလိုမျိုးမပါတဲ့အတွက်ကျွန်တော်တို့ pen 2တွေနဲ့ selection ပေးရင်ပေးရမယ် quick selection 2တွေကိုသုံးပြီးတော့လဲ selection တွေကိုပေးလို့ရပါတယ်အခုလိုမျိုးကျွန်တော်တို့ကဒီမှာလူပုံလေးကြည့်ပဲတီးသက် selection ပေးလိုက်တဲ့အခါမှာအခုဒီမှာဆိုရင်ကျွန်တော်တို့က selection လေးတွေကိုလိုတိုးပိုရှော့လုပ်ပေးရမယ့်အပိုင်းလေးတွေရှိတယ်အခုဒီမှာဆိုရင်ကျွန်တော်တို့အင်ဂျီ column လေးက selection ပေးတဲ့ထဲမှာမပါနေဘူးပေါ့နော်ဒီလိုမျိုးတွေဖြစ်နေတဲ့အတွက်ကျွန်တော်တို့ quick selection 2ကိုယူပြီးတော့မှ selection တွေကိုလိုတိုးပိုရှော့ပြုလုပ်လို့ရပါတယ်2ပေါက်ကနေပြီးတော့မှ quick selection 2ကိုသွားခေါ်လို့လည်းရတယ် keyboard shortcut ကနေပြီးတော့မှ W ကိုနှိပ်ပြီးတော့ quick selection 2ကိုကျွန်တော်တို့ခေါ်လို့လည်းရပါတယ်ဒီမှာကျွန်တော်တို့ W ကိုနှိပ်လိုက်တာနဲ့တပြိုင်နက် quick selection 2လေးဝင်လာပါတယ် keyboard ကနေပြီးတော့မှထောင်ခွင်းအစဆိုရင်ကျွန်တော်တို့ကဒီ selection လေးကသေးသွားမယ်ပေါ့ထောင်ခွင်းအပိတ်ကိုနှိပ်သူ့ရဲ့ကျွန်တော်တို့ဒီမှာ pointer size လေးကကြီးလာပါလိမ့်မယ်ကျွန်တော်တို့ကဒီမှာသေးသေးလေးနဲ့ပဲ selection ကိုတိုးမှာဖြစ်တဲ့အတွက်အခုလိုမျိုးကျွန်တော်တို့က quick selection 2လေးကိုယူပြီးတော့မှပိုနေတဲ့အပိုင်းလေးတွေလိုနေတဲ့အပိုင်းလေးတွေကိုကျွန်တော်တို့က selection ကိုပြန်ပြီးတော့မှပြောင်းလိုက်မှာဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့က quick selection 2ကိုယူတယ်ပုံမှန်အတိုင်းကျွန်တော်တို့ကဒီမှာလုပ်တယ်ဆိုရင်တော့ selection ကတိုးသွားပါလိမ့်မယ်အကယ်၍ကျွန်တော်တို့က selection မှာပိုနေတဲ့အပိုင်းလေးတွေကိုနှုတ်ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့မှ order လေးကိုဖိပြီးတော့မှကျွန်တော်တို့ selection ကိုပြန်ပြီးတော့မှနှုတ်ပေးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ပုံမှာ selection လေးတွေအားလုံးပေးပြီးသွားပြီဖြစ်တယ်ဒီလိုမျိုးကျွန်တော်တို့က selection ပေးပြီးသားဖြစ်နေတဲ့ပုံလေးတွေကို layer ပွားထုတ်မှာဖြစ်တဲ့အတွက် keyboard ကနေပြီးတော့မှ control ရဲ့ J ရဲ့နှိပ်ပြီးတော့မှအလွယ်တကူကျွန်တော်တို့ layer လေးကိုပွားထုတ်လိုက်ပါတယ် control နဲ့ J နဲ့ကိုကျွန်တော်တို့နှိပ်ပါတယ်ဒီမှာကျွန်တော်တို့ layer ပေါက်လေးမှာဆိုရင် layer 1ဆိုတာလေးရှိနေမယ် background layer ဆိုတာလေးဖြစ်သွားပါလိမ့်မယ်ဒီတော့ background layer ဆိုတာကတော့ကိုယ့်ရဲ့မူရင်းဓာတ်ပုံလေးဖြစ်တဲ့အတွက်သူ့ကိုမျက်စိလေးမိတ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ selection ပေးပြီးတော့မှပွားထုတ်လိုက်တဲ့ layer 1ဆိုတဲ့ဒီပုံလေးမှာကျွန်တော်တို့နောက်ခံ background တွေကျွန်တော်တို့မရှိတော့ပါဘူးဒီတော့ဒီရဲ့ပုံလေးကိုနောက်ထပ် layer တစ်ခုထပ်ပြီးတော့မှပွားပါမယ် control ရဲ့ J ရဲ့နှိပ်ပြီးတော့မှ layer လေးအသစ်တစ်ခုအနေနဲ့ထပ်ပြီးတော့မှကျွန်တော်တို့ပွားယူလိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ layer 1 copy ဆိုပြီးတော့မှနှစ်ခုပွားပြီးသွားပြီဖြစ်ပါတယ်ဒီတော့ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့က
ခဲချစ်ပကြီးပုံစံလေးရအောင်လွယ်ကူဆုံးဖန်တီးမှာဖြစ်တဲ့အတွက်အဖက်လေးတွေထည့်ပေးရပါတော့မယ်ဒီတော့အခုလက်ရှိဒီရဲ့ပုံလေးကကာလာဓာတ်ပုံအနေနဲ့ဖြစ်နေပါတယ်သူ့ကိုကျွန်တော်တို့ကကာလာဓာတ်ပုံကနေပြီးတော့မှ black and white color ဖြစ်အောင်အရင်ဆုံးပြောင်းလဲပေးရပါမယ်ဒါကြောင့်ကျွန်တော်တို့ image တွေကနေပြီးတော့မှ adjustment ဆိုတဲ့ထဲကိုဝင်မယ်ဒီထဲကနေပြီးတော့မှ black and white ဆိုတာလေးကျွန်တော်တို့ယူလိုက်ပါမယ် black and white ဆိုတာလေးယူလိုက်တာနဲ့တပြိုင်နက်ကိုယ့်ရဲ့ color ဓာတ်ပုံလေးကနေပြီးတော့မှအဖြူအမဲဓာတ်ပုံလေးအနေနဲ့ကျွန်တော်တို့ပြောင်းသွားပါလိမ့်မယ်ဟောဒီမှာကျွန်တော်တို့က setting လေးတွေမှာနည်းငယ်ဝင်ပြီးတော့မှပြင်ချင်တယ်ဆိုရင်ဒီရဲ့နေရာလေးမှာပြင်လို့ရပါသေးတယ်ကိုယ့်ရဲ့စိတ်တိုင်းကြကျွန်တော်တို့ဖြစ်သွားပြီဆိုရင်တော့ okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ layer 1ဆိုတာလေးကကျွန်တော်တို့အစောနောက်က color ဓာတ်ပုံလေးဖြစ်တယ်နောက် layer လေးကတော့ကျွန်တော်တို့ black and white အနေနဲ့ပြောင်းပြီးသားပုံလေးရရှိသွားပါလိမ့်မယ်ဒီတော့ကျွန်တော်တို့ black and white ပြောင်းထားတဲ့ပုံလေးကိုနောက်ထပ် layer လေးတစ်ခုထပ်ပြီးတော့ပွားယူလိုက်ပါမယ် control ရဲ့ J ရဲ့နှိပ်ပြီးတော့မှ layer လေးတစ်ခုထပ်ပြီးတော့မှပွားယူလိုက်ပါတယ်ဒီတော့ဒီရဲ့ပွားထားတဲ့ဓာတ်ပုံလေးကိုကျွန်တော်တို့က color ကိုပြောင်းပြန်လာလိုက်ပါမယ် Photoshop မှာ color တွေကို invert လုပ်ချင်တယ်ဆိုရင်တော့ keyboard shortcut နဲ့ control ရဲ့ I ရဲ့နှိပ်ပြီးတော့မှအလွယ်တကူ color invert လုပ်လို့ရတယ်ဒီလိုမှမလုပ်ချင်ဘူးဆိုရင်လည်း image တွေကနေပြီးတော့ adjustment တွေကနေပြီးတော့မှ invert ဆိုတာလေးကျွန်တော်တို့ကနှိပ်လို့ရပါတယ်ဒီမှာကျွန်တော်တို့ keyboard shortcut နဲ့ control ရဲ့ I ကိုသုံးပြီးတော့လည်းနှိပ်လို့ရပါတယ်အခုဒီမှာတော့ကျွန်တော်တို့က image တွေကနေပြီးတော့ adjustment တွေကနေပြီးတော့မှ invert ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါတယ်ဒီလိုမျိုးကျွန်တော်တို့ color ကိုပြောင်းပြန်လာလိုက်တဲ့အခါမှာပုံကအခုလိုပုံစံကြီးကျွန်တော်တို့ပြောင်းသွားပါလိမ့်မယ်ဒီလိုမျိုးလေးပြောင်းသွားပြီဆိုရင်တော့ layer ပေါက်ရဲ့အပေါ်လေးမှာရှိနေတဲ့ color mode ပြောင်းတဲ့နေရာလေးမှာ normal ဆိုပြီးတော့မှဖြစ်နေပါလိမ့်မယ်ဒီရဲ့နေရာလေးမှာကျွန်တော်တို့က normal ဆိုတာမထားတော့ဘဲနဲ့ဒီနေရာမှာကျွန်တော်တို့ color dot ဆိုတာလေးကိုကျွန်တော်တို့ရွေးချယ်လိုက်ပါမယ်color dot ဆိုတာလေးကိုရွေးလိုက်တာနဲ့တပြိုင်နက်ပုံကအခုလိုမျိုးကျွန်တော်တို့အဖြူရောင်ကြီးအနေနဲ့ပြောင်းသွားပါလိမ့်မယ်ဒီလိုမျိုးလေးဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ကပုံကိုခဲချစ်ပကြီးပုံစံလေးတွေပြုလုပ်မှာဖြစ်တဲ့အတွက် effect လေးတစ်ခုထည့်ပေးရပါမယ်ဒါကြောင့်ကျွန်တော်တို့ fader တွေကနေပြီးတော့မှ blur ဆိုတဲ့ထဲကိုဝင်မယ် Gaussian blur ဆိုတဲ့ကျွန်တော်တို့ effect လေးထည့်လိုက်ပါမယ်ဒီလိုမျိုးကျွန်တော်တို့က Gaussian blur ဆိုတဲ့ effect ထည့်လိုက်တာနဲ့တပြိုင်နက်ကိုယ့်ရဲ့ပုံကအခုလိုမျိုးကျွန်တော်တို့ခဲချစ်ပကြီးပုံစံလေးအနေနဲ့ရရှိသွားမှာဖြစ်ပါတယ်ဒီတော့မှကိုကဘယ်လိုပုံစံလေးလိုချင်လဲဒီမှာကျွန်တော်တို့မှင်ကိုခက်ထင်းထင်းလေးကျွန်တော်တို့လိုချင်လားပေါ့နော်ဒါမှမဟုတ်ကျွန်တော်တို့မှိန်လေးပဲလိုချင်လားကိုယ့်ရဲ့စိတ်တိုင်းကြဒီရဲ့နေရာလေးမှာချိန်ပေးလို့ရပါတယ်ကိုယ်စိတ်တိုင်းကြဖြစ်သွားပြီဆိုရင်တော့ okay လေးနေလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာပုံကအခုလိုမျိုးခဲချစ်ပကြီးပုံစံလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ layer တွေပွားထားခဲ့တဲ့ layer 1 copy 2ဆိုတာလေးနဲ့ layer 1 copy ဆိုတာလေးနဲ့ကိုနှစ်ခုလုံးဆက်လက်ပေးလိုက်ပါမယ် layer တွေကိုပေါင်းပြစ်ပါမယ်ဒါကြောင့်ကျွန်တော်တို့ layer တွေကိုနှစ်ခုလုံးဆက်လက်ပေးမှာဖြစ်တဲ့အတွက် control လေးကိုလက်ကဖိပြီးတော့မှအောက်က layer လေးကို click တစ်ချက်နှိပ်မယ်အခုလိုမျိုး layer လေးနှစ်ခုဆက်လက်ဝင်သွားပြီဆိုမှ layer တွေကိုကျွန်တော်တို့ပေါင်းပြစ်လိုက်ပါမယ် control ရဲ့ E ရဲ့နှိပ်ပြီးတော့မှအလွယ်တကူပေါင်းလို့ရတယ်ဒီလိုမှမဟုတ်လဲကျွန်တော်တို့ right click နှိပ်ပြီးတော့မှ mask ဆိုတာလေးနှိပ်ပြီးတော့လဲကျွန်တော်တို့ပေါင်းလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ layer လေးကနှစ်ခုတစ်ခုအနေနဲ့ကျွန်တော်တို့ပေါင်းသွားမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ပုံနှစ်ခုကိုရှင်းကြည့်လိုက်မယ်အောက်က layer 1 copy ဆိုတာလေးကကျွန်တော်တို့ color ဓာတ်ပုံအနေနဲ့ရှိနေတဲ့မူရင်းဓာတ်ပုံလေးဖြစ်တယ် layer 1 copy 2ဆိုရဲကျွန်တော်တို့နောက်မှာပြုလုပ်ထားခဲ့တဲ့ပုံလေးကတော့ကျွန်တော်တို့အခုလိုမျိုးခဲချစ်ပကြီးပုံလေးအနေနဲ့ကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါပေမဲ့ဒီရဲ့ဓာတ်ပုံလေးမှာကျွန်တော်တို့တစ်ချက်ကြည့်လို့ဆိုရင်သူ့မှာကျွန်တော်တို့က selection ပေးပြီးတော့ပွားယူလိုက်တဲ့အချိန်မှာဆိုရင်အခုဒီရဲ့နောက်မှာကျွန်တော်တို့အမဲရောင်အကြောင်းကြီးတွေကျွန်တော်တို့ပါနေတယ်ပေါ့နော်ဒါတွေကိုကျွန်တော်တို့မလိုချင်ဘူးထပ်ပြီးတော့မှကျွန်တော်တို့ဖြတ်ချင်တယ်ဆိုရင်လည်းရပါသေးတယ်ဒီတော့ကိုကြိုက်နေတတ်တယ်ဆိုရင်တော့ဒီပုံစံလေးပဲထားပါပေါ့နော်ကျွန်တော်ကတော့အခုလောလောဆယ်ဒီရဲ့ပုံစံလေးအတိုင်းမကြိုက်နေသေးတာဖြစ်တဲ့အတွက်ဒီမှာရှိနေတဲ့ကျွန်တော်တို့အမဲရောင်အကြောင်းကြီးကိုကျွန်တော်တို့ကနည်းနည်းလေးကျွန်တော်တို့ဖြတ်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီရဲ့ပုံမှာ selection လေးပြန်ပြီးတော့ပေးမယ်သူ့ရဲ့ layer ပေါက်ရဲ့ရှေ့လေးမှာလေးတောင်ကွက်လေးရှိတယ်အဲ့ဒီလေးတောင်ကွက်လေးထဲမှာ control ကိုလက်ကဖိပြီးတော့မှလေးတောင်ကွက်ထဲမှာ click တစ်ချက်နှိပ်လိုက်ပါမယ် control ကိုလက်ကဖိပြီးတော့မှလေးတောင်ကွက်လေးထဲမှာ click တစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်ဒီရဲ့ပုံကိုကျွန်တော်တို့တည်တံ့ selection လေးပြန်ပြီးတော့ပေးသွားပါလိမ့်မယ် selection ပေးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီမှာရှိနေတဲ့အမဲရောင်အစွန်းထင်းလေးတွေကိုအမဲရောင်အကြောင်းလေးတွေကိုမလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ select ထဲကနေပြီးတော့မှ modify ဆိုရဲသွားမယ်contrast ဆိုတာလေးကိုကျွန်တော်တို့ယူပြီးတော့မှ selection ကိုနည်းနည်းလေးကျွန်တော်တို့ကချုပ်လိုက်မှာဖြစ်ပါတယ်ဒီရဲ့နေရာလေးမှာတော့ကျွန်တော်တို့ selection ကို3လောက်ထားလိုက်မယ် okay လေးနှိပ်လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က selection ကိုပြောင်းပြန်လာပါမယ် control ရဲ့ရှေ့ရဲ့
IN နှိပ်ပြီးတော့မှ selection ကိုပြောင်းပြန်လေးလှမ်းလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ delete နဲ့ဖြတ်ချလိုက်မယ်ဟောဒါဆိုရင်တော့ကျွန်တော်တို့ဒီမှာအမဲရောင်လေးတွေကအနည်းငယ်ပျောက်သွားပါလိမ့်မယ် control နဲ့ D နဲ့ကိုနှိပ်ပြီးတော့မှ selection လေးကိုပြန်ဖြုတ်လိုက်မယ်ဒီရဲ့နေရာလေးမှာကျွန်တော်တို့အမဲရောင်လေးအနည်းငယ်ကျွန်တော်တို့ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ဒီရဲ့ပုံလေးမှာကျွန်တော်တို့ကဒီတဲ့ပို့ပြီးတော့မှကျွန်တော်တို့အမဲရောင်လေးတွေဖြောက်ချင်တယ်ဆိုရင်တော့အစောနာကလိုပဲကျွန်တော်တို့ control နဲ့ click နဲ့ကိုထပ်ပြီးတော့နှိပ်မယ်ပြီးသွားပြီဆိုရင်တော့ select ထဲကနေပြီးတော့ modify ဆိုတာလုပ်မယ် contrast ဆိုတာလေးယူမယ်ဒီမှာကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့မှချုပ်ကျင်နေတယ်ဆိုရင်1လောက်ထပ်ပြီးတော့ပေးလိုက်ပါမယ်အစောနာကလိုပဲ selection ကိုပြောင်းပြန်လှန်မယ် control shift i ကိုနှိပ်ပြီးတော့ selection ကိုပြောင်းပြန်လှန်လိုက်မယ်ဘာကြောင့် selection ကိုပြောင်းပြန်လှန်ရလဲဆိုရင်တော့အစောနာကကျွန်တော်တို့ selection ပေးထားတာကလူပုံကို selection ပေးထားတယ်ကျွန်တော်တို့ဖြတ်ချင်တာက selection ကိုချုပ်ပြီးတော့မှလူပုံရဲ့အပြင်ဘက်ပိုင်းမှာရှိနေတဲ့အရောင်တွေကိုဖြတ်ချင်တာဖြစ်တဲ့အတွက် control shift i ကိုနှိပ်ပြီးတော့မှ selection ကိုပြောင်းပြန်လှန်ပေးလိုက်တာဖြစ်ပါတယ်ဒီလိုမျိုးပြောင်းပြန်လှန်ပြီးသွားပြီဆိုရင်တော့ keyboard ကနေပြီးတော့ delete ကိုနှိပ်ပြီးတော့မှပိုနေတဲ့အရောင်လေးတွေကိုကျွန်တော်တို့ဖြတ်ထုတ်လိုက်ပါတယ်ဒီတော့ကျွန်တော်တို့ selection လေးကိုပြန်ပြီးတော့မှပျောက်ဖို့ရာအတွက် control ရဲ့ D ရဲ့နှိပ်ပြီးတော့ selection ကိုပြန်ပြီးတော့ဖြုတ်လိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးပုံစံလေးရရှိသွားပြီဖြစ်ပါတယ်ဒီရဲ့ပုံစံလေးမှကျွန်တော်တို့ကမကြိုက်သေးလို့ထပ်ပြီးတော့မှအနည်းငယ် color လေးတွေကိုပြင်ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့မှ control ရဲ့align ကိုနှိပ်ပြီးတော့မှ level ဆိုတဲ့ကျွန်တော်တို့ဘောက်လေးကိုခေါ်မယ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့အတိုးအလျှော့လေးတွေလုပ်ပြီးတော့မှကိုယ့်ရဲ့ color လေးတွေကိုစိတ်တိုင်းကျကျွန်တော်တို့ချိန်ပေးလိုက်လို့ရပါတယ်ကိုယ်စိတ်တိုင်းကျဖြစ်သွားပြီဆိုရင်တော့ okay လေးနေလိုက်ပါမယ်ဒီတော့ဒီရဲ့ပုံလေးရပြီဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာဒီပုံလေးကိုဓာတ်ပုံအနေနဲ့ကျွန်တော်တို့သိမ်းကြည့်ခြင်းနဲ့ဆိုရင်လည်းရပါတယ် file နဲ့နေပြီးတော့မှ save ဆိုတာလေးနေလိုက်ပါမယ် save on your computer ဆိုတာလေးမှာနှိပ်ပြီးတော့မှကျွန်တော်တို့ desktop ပေါ်ကိုသိမ်းလိုက်ပါမယ်အခုလက်ရှိဒီပုံကကျွန်တော်တို့ save as type ဆိုတဲ့နေရာမှာ Photoshop format ကြီးနဲ့ကျွန်တော်တို့ဝင်နေပါလိမ့်မယ်ကျွန်တော်တို့လိုချင်တာက Photoshop format နဲ့လိုချင်တာမဟုတ်ဘူးဓာတ်ပုံအနေနဲ့သိမ်းချင်တာဖြစ်တဲ့အတွက်ဓာတ်ပုံ format လေးတွေဖြစ်တဲ့ PNG format ဒါမှမဟုတ် JPEG format လေးတွေကိုရွေးပေးရပါမယ်ဒါကြောင့်ကျွန်တော်တို့ save as type ဆိုတဲ့နေရာမှာ Photoshop PSD လို့ဖြစ်နေတာလေးကိုဒီရဲ့နေရာလေးမှာကျွန်တော်တို့ PNG ဒါမှမဟုတ်ကျွန်တော်တို့ JPEG ဆိုတဲ့ format လေးတွေကိုရွေးပေးရမှာဖြစ်တယ်ကျွန်တော်ကတော့ PNG ဓာတ်ပုံအနေနဲ့သိမ်းချင်တာဖြစ်တဲ့အတွက် PNG ဆိုတာလေးရွေးလိုက်ပါမယ် desktop ပေါ်မှာသိမ်းမှာဖြစ်တဲ့အတွက် desktop ကိုရွေးထားပါတယ် save ဆိုတာလေးနှိပ်ပြီးတော့မှ okay ဆိုတာလေးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီပုံလေးကကျွန်တော်တို့ PNG ဓာတ်ပုံအနေနဲ့ကိုယ့်ရဲ့ကွန်ပျူတာထဲမှာသိမ်းသွားမှာဖြစ်ပါတယ်ဟောမဟုတ်ကျွန်တော်တို့ပြန်ပြီးတော့မှဖွင့်ကြည့်လိုက်ပါမယ်အခုဒီမှာဆိုရင်ကျွန်တော်တို့ဓာတ်ပုံလေးကအဖြူအမဲကာလာအနေနဲ့ခဲချစ်ပကြီးပုံစံလေးအနေနဲ့ကျွန်တော်တို့ရရှိသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းရန်သုံးဝင်မယ်လို့ထင်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်း Photoshop software ကိုအသုံးပြုပြီးတော့မှအခုလိုမျိုးဓာတ်ပုံလေးတွေကိုကိုယ်တိုင်ဖန်တီးတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ